န်းကြီး59အငယ်1မှ73ဖြောင့်မတ်သောသူသည်ဆုံး၍ကျေးဇူးပြုတတ်သောသူတို့သည်ပယ်ရှားခြင်းကိုခံရသောအခါဖြောင့်မတ်သောသူကိုမကောင်းသောအမှုအရာတဲကရုပ်သိမ်းပြီဟုအဘယ်သူမျှမဆင်ခြင်အဘယ်သူမျှမအောက်မေ့ကြထိုသို့သောသူသည်ချမ်းသာတဲသို့ဝင်ရ၏ဖြောင့်မတ်စွာကျင့်လျက်မိမိအိပ်ရာပေါ်မှငြိမ်ရ၏ဆုံးမသားမြောက်မထားသောမိန်းမသားပြည်ဇာမသားတို့ချင်းကပ်ကြလော့သင်တို့သည်အဘယ်သူကိုကြည်စေကြသနည်းအဘယ်သူအားနှုတ်ကိုဖွင့်၍ရှာကိုထုတ်ပြကြသနည်းသင်တို့သည်ဖောက်ပြန်သောအမျိုးသစ္စာပြတ်သောအမျိုးဖြစ်ကြသည်မဟုတ်လောစိမ်းသောတစ်ပင်ရှိသမျှအောက်မှရုပ်ထုဆင်းတု၌တက်မဲ့သောသူကြိုင်တဲ့ကြောက်ဆောင်အောက်မှသူငယ်ကိုတတ်သောသူမဟုတ်လောကြိုင်ထဲမှချောသောကြောက်ခဲတို့တွင်တင်ဤတာရှိ၏ထိုတို့သောအရာတို့သည်တင်ဤအမွေဖြစ်၏ထိုတို့သောအရှာရှိမှတွန်းလောင်းရာပူဇော်တကာနှင့်ဘောဇဉ်ပူဇော်တကာကိုပြုတတ်၏ထိုအမှုတို့ကိုငါနှစ်သက်တတ်သလောမြင့်လှသောတောင်ကြီးပေါ်မှတင်ဤကရင်ကိုထားပြီးလျှင်ထိုအရတ်တို့တက်၍ရစ်ပူဇော်တတ်၏သင်အောင်းမေ့เสียတက်သေးကိုတကားနှင့်တိုင်နောက်မှထားပြီးငါမှတပါအခြားသောသူတို့အားအဝတ်ကိုချွတ်၍အိယာပေါ်သို့တက်လေပြီမိမိကရင်ကိုကျဲစေ၍သူတို့နှင့်ဝန်ခံပြီသူတို့ကရင်ကိုလည်းတတ်မဲ့၍နေရာအရက်ကိုရှာလေပြီစီမွေးပါလျက်ရှင်မရင်ထံသို့တွားပြီနန္တာမျိုးများကိုသုံးပြီတမန်တို့ကိုဝေသောအရက်သို့ဆေလွှတ်၍မရဏနိုင်ငံတိုင်အောင်မိမိကိုမိမိနှိမ့်ချပြီဝေးစွာခရီးသွား၍ပင်မန်းတော်လဲစိတ်မပြည့်ကြိုးစား၍အသက်လွတ်သောကြောင့်အားလျော့ခြင်းမရှိတင်းသည်တစ္ဆာပြည့်သည့်တိုင်အောင်၎င်းငါကိုမေ့လျော့၍တတိမပြုဘဲနေသည်တိုင်အောင်၎င်းအဘယ်သူကိုကြောက်ရွံ့သနည်းငါသည်ရှေးကာလမှစ၍တိတ်ဆိတ်စွာနေသောကြောင့်တင်းသည်ငါကိုမကြောက်ဘဲနေသည်မဟုတ်လောတင်းဤကုသိုလ်နှင့်တင်ပြုသောအမှုတို့ကိုငါဖော်ပြမည်ထိုသို့သောအမှုသည်အကျိုးကိုမပေးနိုင်တင်သည်အော်ဟစ်သောအခါတင်ဤအလုံးရင်းတို့သည်ကဲနှုတ်ကြစေလေသည်သူတို့ကိုတိုက်သွားလိမ့်မည်လေတမုတ်နှင့်လွင့်ကြလိမ့်မည်ငါကိုကိုးစားသောသူမူကားပြည်တော်ကိုပိုင်၍ငါ၏တန်ရှင်းသောတောင်ကိုအမွေခံရလိမ့်မည်အငယ်14မှ21ထိုအခါမြေကိုဖို့ကြမြေကိုဖို့ကြလမ်းကိုပြင်ကြငါလူတို့၏လမ်းခီး၌အစီးတာမရှိစေနှင့်ဟုငါပြောဆိုရ၏အကြောင်းမူကားတန်ရှင်းခြင်းဟုနာမရှိတော်မူထသောဖြောင့်မတ်ခြင်းတရားတို့လိုက်၍ထာဝရဘုရားမှ၌စံတော်မူထသောငါစကားကိုနားထောင်ကြလော့တရားမိန်တော်မူရာကြောင့်နှင့်ငါသည်မြင့်မြတ်တန်ရှင်းသောအရာ၌နေ၏တင်တို့၏နှိမ့်ချသောအာဗြဟံနှင့်နှလုံးကိုခွဲသောသူ၏စိတ်ဝိညာဉ်အသက်ရှင်စေခြင်းကိုငါသည်တယောက်ချသောစိတ်တော်ဗျဟန်ကိုခေါ်၍ကောင်းချီးပေးသည်ဖြင့်ငါသည်အစင်မပြတ်တရားထိုတို့နှင့်ဤထာဝရဘုရားသည်အမျက်အမျိုးကိုချမ်းသာပေးတော်မူလျင်အသက်သည်စိတ်ငြိမ်ရာအရာအလုံးစုံတို့ကိုငါဖန်ဆင်းသောဝိညာဉ်သည်သူ၏တော်ခြင်းသို့ရောက်သည်အရက်ကဲ့သို့၎င်းလောဘလူရင်းခြင်းအပြစ်ကြောင့်ဖျား၏ငါသည်ကဲ့သို့၎င်းဖြစ်စေတော်မူသည်ဖြင့်အမျက်ထွက်၍အုံမျိုးသည်မျက်နာဝမ်းမြောက်ရွှင်လန်းခြင်းကျေးဇူးတော်ကိုချီးမွမ်းခြင်းရှိရလမ်းခြင်းဆိုခြင်းနှင့်ပြည့်စုံလေသူ၏အကျင့်တလေတို့လူမျိုးငါမြင်လူစုတို့သူကိုအနာစကားကိုနားပြနာညီကြလောသူကို၎င်းသူနှင့်တူတရားထွက်၍မျိုးငယ်သောသူတို့ကို၎င်းလူများလင်းစရာပုံမီတရားလေသည်နှုတ်ခမ်းငါ၏ဖြောင့်မတ်ခြင်းတရားသည်ဝေသောမှရှိ၎င်းငါ၏သောသူနှင့်တရားသည်ရင်ထွက်ခြင်းဖြစ်စေငါလက်ယုံကြည်ခြင်းဖြစ်စေတွင်တရားမှုအနာကိုငါပြုတ်စေမည်ဟုတကြွတနိုင်ငံသားတို့သည်ငါကိုမမျှော်လင့်၍ငါလက်ယုံကိုမငြိမ်နိုင်ကြလိမ့်မည်လှုပ်ရှား၍ကောင်းကင်ကိုမျှော်၍ကြည့်ကြလော့ပက်တော်မြေကြီးကိုလည်းနှိမ့်၍ကြည့်ကြလော့မတရားသောသူတို့၌ငြိမ်သက်ခြင်းမရှိပြောက်၍ငါ၏ဘုရားသခင်အဝတ်ကဲ့သို့ဟောင်းနွမ်းလိမ့်မည်မြေကြီးသားတို့သည်ချင်းကောင်ကဲ့သို့တ
တေကြလိမ့်မည် ခန်းကြီး ငါ 59 ဤကယ်တင်ခြင်းတရားမူကားအ ကြည့် စ ရှု င် လော့ လည်း ထာဝရဘုရားသည် ငါဤဖြောင့်မတ်ခြင်းတရားလည်း လက် ပ တော် ျောက် တူ ခြင်း မဟုတ် မရှိနိုင် မကြားနိုင်အောင် ဖြောင့်မတ်ခြင်းတရားကိုတည်၍ သင်တို့တရားကိုနှလုံးသွင်းမိသော ဘုရားသခင်နှင့်ငါစကားကိုနား ကြား ထောင် တော်မမူ ကြလော့ စေခြင်းငှါ လူတို့သည် သင်တို့ အပြစ်တင်မည်ဟု မျက်နှာ မစိုးရိမ်ကြနှင့် လွှဲစေပြီ လူတို့ သင် ကဲ့ တို့ ရဲ့ လက် ခြင်း သည် ကိုမကြောက်ကြနှင့် ၎င်း အကြောင်းမူ လက် ကား ချောင်းတို့ ဘိုးရွာတို့သည်နှင့်၎င်း တိုးမွေးအဝတ်ကို ညှဉ်းညူးကြ ကိုက်စားသကဲ့သို့ သင်တို့သည်နှုတ်ခမ်းနှင့် ထိုသူတို့ကို ရှာအားဖြင့် ကိုက်စား မှုသာစကား ဖျက်ဆီးကြလိမ့်မည် အာဓမ္မစကားကို ငါ ပြော ၏တတ်ကြ ဖြောင့်မတ်ခြင်းတရားကိုအဘယ်သူမျှမရှာ ထာဝရဖြစ် သစ္စာကိုအဘယ်သူမျှမစောင့် ငါ၏ကယ်တင်ခြင်းတရား အနတ္တ သည်လည်း ကိုကိုးစား ကမ္ဘာအဆက်ဆက် မှုသာစကား တည်လိ ကို မ့်သတည်း ပြောတတ်ကြ၏မကောင်းသောအကြံကို အငယ်9မှ ပရိသေရေယူ 16 ၍အာဓမ္မ အို အ ထာ ထာ ဝ ဝ ရ ရ ဘု ဘု ရား ရား ၏ ၏လက်ယုံတော် သူတို့သည် မွေဆိုး၏ အအိုး၍ခွန်အားကို ယူတော်မူပါ ပြီး ရှေးကာလနှင့် လွန် ရက် မှု ကြ သော ၏ ကာလ၌ကဲ့ သူ သို့ တို့ဥများတော်မူ စား စား သော သော သူ သူ ရာခတ်ကိုဒဏ်ခတ်၍ အဥ န ကို ဂါး ခွဲ ကို လျင် နာစေသောသူက ပုတ် ကိုယ်တော်ပင်မဟုတ် သူ လော တို့ရက်သော ပင်လေရေနည်းနည်းရာရေတို့ကိုခန်းချောက်ခြင်းနှင့် ကိုယ်ကို ပင်လေနည်းနည်းရာ မခြုံရကြ အရတ်တို့ကို သူတို့ပြု ရွေး သော နှုတ် အမှု သော သည် သူများ အာဓမ္မ သွားเสีย အမှုဖြစ် လမ်းဖြစ်စေသော သူ သူ တို့ က လက်၌ ကိုယ်တော်ပင်မဟုတ် ကြမ်းတမ်းသော လော အမှုရှိ တို့ဖြစ်၍ သူတို့ ထာဝရ ခြေ ဘုရား သည် ကယ်လွတ်တော်မူသောသူတို့သည် အာဓမ္မအမှုကို ပြန်လာ ပြေး ၍ တတ်၏တည်ခြင်းဆိုလျက် အပြစ်မရှိသောသူ ထာဝရဝမ်းမြောက်ခြင်းတရခုကိုဆောင်လျက် လျင်မြန်၏ဇီးအုံမြို့အကြံ သူတို့ ရောက်ကြလိမ့်မည် အာဓမ္မအကြံဖြစ်၍ ဝမ်းမြောက်ရွှင်လန်းခြင်း သူတို့ တွားရလမ်း ကြ ကြ ၍၍ ပျက်စီး ဝ ခြင်း မ်း နှ န င့် ည်းခြင်းနှင့် ဒုက္ခ ဆင်းရဲခြင်းရှိ ပြေးသွားရလိမ့်မည် ချမ်းသာလမ်းကို သင်တို့ မသိကြ ကို နှစ်သိမ့်စေ သူ သော တို့ သူ ခရီး က သွားရာ အခြားသူမဟုတ် တရားမပါ ငါကိုယ်တိုင်ပင် မိမိတို့သွားเสีย တရားသောလူကို ကောက် ၎ သော င်း လမ်းတို့ကို မြက်ပင်ကဲ့သို့ဖြစ်လက်တန်သော လိုက်သွားသောသူမည်သည်ကား တင်သည်ကြောက်ရမည်အကြောင်း ချမ်းသာကိုမသိရ အဘယ်သို့သောသဘောရှိသနည်း အငယ် မိုး 9 ကောင်းကင်ကို 21 ကြက်တော်မူ ထိုကြောင့် သော ဖြောင့်မတ်စွာ မြေကြီးကို စီရင်ခြင်း လည်းတည်တော်မူ ငါ ထ တို့ သော နှင့်ဝေး၏တင့်ကိုဖန် တရား ဆင်း သည် တော် လည်း မူသော ငါ ထာဝ တို့ ရ ကို ဘုရားကို အလ သင် င်း သည် ကို မေ့လျော့ လ လ င်း င်း သော သော အခါ ညှင်းဆဲသောခြင်းမရှိငါကိုဖျက်ဆီး ရောင်ခြည်ကို မျောလင့်တော်လဲ သူ၏ မောင်မိုက် ဒေါသ ၌ အမျက်ကို တွာလာရကြ ကြောက်ရ ၏ မည်အကြောင်း မမြင်နိုင်သောသူကဲ့သို့ ရှိ ဒဏ်ရန်ကိုယခုမှရကြ ညှင်းဆဲသောသူ၏ မျက်စိမရှိသောသူကဲ့သို့ အဘယ်မှာရှိသနည်း ရကြ၏အချုပ်ခံရ ည သော အချိန် သူ ၌ ဖြစ်တဲ့ကဲ့သို့ ထောင်ထဲမှမသိ မွန်းတဲ့အချိန် ရေစာ ၌မ မ ပြ ပြတ် မိ၍ လျင်မြန် ကြ စွာ ကဲနှုတ်ခြင်းကိုခံစားလျက်တည်သောသူကဲ့သို့ဖြစ်ကြ၏ဆုံးမ၍ငါတို့ရှိသမျှကိုဟုံးစေသောမြည်တမ်း၍ ဖျားသခင် ဂျိုးကဲ့သို့ ထာဝရဘုရားဖြစ်၏ ယူကြ၏ ထိုဘုရား၏ တရားစီရင် နာမ ခြင်း တော် ကို ကား မျှော်လင့် ကောင်းကင် ၍မရကြ ဗိုလ်ခြေအရှင်ထာဝရ ကယ်တင်ခြင်း ဘုရား ကျေးဇူးကို မိုး မျှော်လင့်တော်လဲ ကောင်းကင်ကိုဆောက်၍ ငါတို့နှင့်ဝေးလာ ကို ၏တည်စေခြင်း ငါ ငါ တို့ တို့ အ အ ပြ ပြ စ် စ်တို့သည် တင်သည် ရှေ့တော် ငါ ၌လူ လူ များ များ ပြ ပြ ကြ ကြ ၏ ၏ဇီး ဒု အုပ် စရိုက် တို့ တို့ သည် သည် ငါ ငါ တို့ တို့ တ တစ် ဘ ဖ က် က် ၌ငါစကားကို သက်သေခံကြ တင် ၏ ၏နှုတ်ထဲမှ ကိုယ်အပြစ်တို့သည် ငါထား ကိုယ် ၌ဆွ၌ဆွဲကပ်လျက် ငါလက် ကို ဤ ယ် အ ပြု ရေးနှင့် သောဒုစရိုက်များကို ငါ ကိုယ် မိုး သိ ကြ ကြ ၏ ၏ ထာဝရဘုရားကိုပြစ်မှားခြင်း ငယ်19 ရင်းပယ်ခြင်းကိုပြု၍ ထာဝရဘုရား၏ ငါ လက် တို့ တော် ၏ဘုရား ၌စွန့်ကြ အမျက် ပြီ တော်ဖလားကို ညှင်းဆဲသောစကား ယေရုရှလင် ပုန်ကန်သော မြို့ စကားကို နိုးလော့ ပြောခြင်း နိုး၍ မဟုတ် ထ မ လော့ မှန်သောစ သင် ကား သည် ကို တု အော န် က် လှုပ် မေ့ စေ ၍သောဖလား စိတ်နှလုံးထဲက ကို မွဲ့ဆို အကုန် ခြင်းကိုပြုကြ အ ၏ နည်းအဖက်ကိုလည်း ဖြောင့်မတ် ညှစ် စွာ ခဲ့ စီ ပြီး ရင်ခြင်း ကိုယ် သည် တိုင် ဆုတ် ဖွား သွား မြင် ၏သောသားတို့တွင် တရားသည် တင့်ကိုလမ်းပြ အဝေးက သော ရပ်ရောက်မျှ မ မရှိ သစ္ ကို စာ ယ်တိုင် သည် မွေး လမ်း စား ၌ သော လဲ သားတို့ ပြီး တွင် ဖြောင့်သော တင့် သ ကို ဘော လက်ဆွဲ မဝေ သော နိုင် သူ ရာ ကြောက်မျှမရှိ သစ္စာသည် အစာခေါင်းမ ပျက်ခဲ့ ၍ဒု လူ စ စိ ရို တ် က် ဉာဏ် ကို ခြင်းပေ ရှောင်သောသူ ဓာ သည် ဖြင့်ဖြစ်စီ လူ ခြင်း ခြင်း ပေ ကို သည် ခံ ဟူ ရ သော ၏ ထို ဘေး အ နှစ် မှု ပါး ကို တို့ ထာ သည် ဝရ သ ဘု င် ရား ၏အသည်မြင် ပေါ် လျှ မှာ င် ရောက်လာ မရှိ ဖြစ် သောကြောင့် ၍ မုန်းတော်မူ အတွက် ၏ အဘယ် လူ သူ တစ်ယောက်မျှမရှိသည် တန်းသနည်း မြင်တော်မူ ငါသည်အဘယ် တောင်း သို့ ပန်သော ချမ်းသာ သူတစ်ယောက် ပေး မျှ နိုင်သ မ နည်း ရှိသည်ကို သင်၏ အံ့ သားတို့သည် ဩတော်မူ မိန်မောတွေဝေကြ ထိုကြောင့် ၏ မိမိ ကြော လက် တွ တော် င် သည် ဖမ်းမိ မိမိ သော အ ဆိုင်ကဲ့ ဖို့ သို့ ကယ်တင်ခြင်း ခတ်သိမ်းသောလမ်းဝမှအိပ်၍ မိမိဖြောင့်မတ်ခြင်း ထာဝရဘုရား တရားသည် အမျက် မိ ထွက် မိ တော်မူ ကို ခြင်း ထောက်ပင့်၏ သင်၏ဘုရား ဖြောင့်မတ်ခြင်း ဆုံးမ တရား တော်မူ သော ခြင်းနှင့် ရင်ကျပ်ကို ဝါကြ ဝတ်ဆင် ၍ ကယ်တင်ခြင်းဒီဟုသော အငယ် တန်ခမောက်လုံးကို 27 ဆောင်းတော်မူ၏တို့ဖြစ် အပြစ် ၍ ပေးခြင်း ညှင်းဆဲခြင်းကို အဝတ်ကို၎င်း ခံရသောသူ စိတ်အားကြီး စ ခြင်း ပြည့်မှတပါးအခြားသောယဉ်မျိုးနှင့် ဆောင်တော်မူ ယစ်မှုသောသူ သူတို့ နား အကျင့် ထောင် တိုင်း သောအကျိုးအပြစ် သင် ကို ၏အရှင် တော်မူမည် မိမိလူတို့၏ ရန်ဘက်ပြုသောသူတို့ စောင့်တော်မူသော အမျက်တော်ကို သင် ၎ ၏ င်း ဘုရားသခင် ရန်သူ ထာဝ တို့ ရ ခံ ဘုရား ထိုက်သော မိန့်တော်မူသည် အပြစ် ကား ကို၎င်း ကြည့်ရှု တကျွ လော့ န်းတနိုင်ငံသားတို့အား တုန်လှုပ်စေသောဖလား အကျိုးအပြစ်ကို ငါ ၎ အ င်း မျက်တော်ဖလား ဆက်ပေးတော်မူ အနေ မည် ဖက်ကို တို့ဖြစ်၍ သင်၏လက်မှ အနောက် ရုပ် မျက်နှာ ၍ သားတို့ သင် နှ သည် င့် နောက် နေ တစ်ဖ ထွက် က် ရာ ရာ အ အ ရ ရပ် သားတို့သည် သင် ထာဝ သည် ရ ခ ဘု ရီး
ား၏နာမတော်နှင့်ဘုန်းတော်ကိုယူသည်ကြလိမ့်မည်။ရန်သူသည်ဝတ်စေခြင်းငှါတကယ်သို့ဝင်သောအခါငါဖျား၏ဝိညာဉ်တော်သည်တင့်ကိုညှင်းဆဲသောသူတို့လက်၌မိန်တော်မူသည်ကားရွေးနှုတ်သောသခင်သည်ဇိအုန်တောင်ပေါ်သို့ကြွ၍မတရားသောအမှုမှလွှဲသော
ယာကုပ်မျိုးသားတို့ရှိရာသို့အိုဇိအုန်မျိုးနိုးလောသူတို့၌ငါကိုယ်တိုင်ပေးသောဗြိဉ္ဉ်တရားဟူယေရုရှလင်မြို့တည်းဟူသောအပေါ်မှာတန်ရှင်းသောငါ၏ဝိညာဉ်တင့်တယ်သောအဝတ်တစား၌ငါထားသောစကားသည်အကြောင်းမူကားယခုမှစ၍ကာလအစဉ်ဆက်ကိုမခံသောသူနှင့်ညီအမျိုးတို့သူတို့သည်တင်းအထဲသို့မျိုးမဝင်ရကြမျိုးနွေယေရုရှလင်မြို့ကို၌ကတ်သောမြေမြောက်ရာခါလာ၍မြင့်သောအရ၌ထိုင်လောအိုချုပ်ထားလျက်ရှိသောဇီးအုံတို့သမီးတင်ဤလေကျိုးကိုချွတ်လောခန်းကြီး60အာရဖျားမိန်တော်မူသည်ကားတင်တို့သည်ကိုလင်းလုံးဝေကိုမရဘဲအလင်းရောက်လာခံရသည်ဖြစ်၍ဝေမပေးဘဲရွေးချင်းတို့မှာရောက်ကြလေထွန်းလျက်ရှိရှင်သာရဖျားမိန်တော်မူသည်ကားမိုက်သည်မြေကြီးကိုလူတို့သည်အထက်ကအေဂုရုထူထပ်သောမှောင်မိုက်သည်လူများကိုတွားကြလိမ့်မည်နောက်မှအာရှုရိလူတို့သည်အကြောင်းမရှိဘဲသာရဖျားကြ၏ပေါ်ထွန်းတော်မူ၍မိန်တော်မူသည်ကားငါ၏လူတို့ကိုအကြောင်းမရှိဘဲယူသွား၍တပါးမျိုးသားတို့သူတို့သည်ဝါကြွားလျက်ငါနာမကိုနေ့တိုင်းကဲ့ရဲ့ကြသည်ဖြစ်၍အရာသည်အဘယ်သို့လာကြလိမ့်မည်အရရတို့ငါဤလူတို့သည်ခတ်သိမ်းသောသူတို့သည်စုဝေး၍ဂတိထားသောသူကလာကြ၏ငါဖြစ်သည်ကိုအခြေရောက်မှဝေးကလာကြလိမ့်မည်တင်းဤအနာမှာဝေးစားခြင်းသည်ဟုခံကြလိမ့်မည်မိန်တော်မူကားတင်းသည်ကြောက်ခြင်းနှင့်ဝမ်းမြောက်စရာတည်းကိုကြားပြောသောသူနှလုံးကယ်တင်ခြင်းကောင်းကျိုးချမ်းသာ၏အကြောင်းဝမ်းမြောက်စရာတည်းကိုကြားပြောသောသူခြင်းသည်တင်းဘုရားသခင်ဆိုးဆန်တော်မူတပါးမျိုးသား၏စီစဉ်သည်ပြောသောသူ၏ခြေတော်သည်တောင်ပေါ်မှာများနှင့်တင့်တယ်စွာတကားအေဖာပြီမှဖြစ်သောကလအုပ်မျိုးတို့သည်နားထောင်ကြလောနှံပြားကြလိမ့်မည်အတန်ကိုလွှင့်၍ရှေဘပြည်သောအပေါင်းတို့သည်လာကြလိမ့်မည်ကျွေးကြော်ကြ၏လောဘံကိုအကြောင်းခဲ့၍သာဝရဘုရား၏ဂုဏ်ကျေးဇူးတော်လာတော်မူကြောင်းကိုဝမ်းမြောက်စွာချီးမွမ်းကြလိမ့်မည်ယေရုရှလင်မြို့၌သူပြည့်ရာအရတ်တို့တင့်ထံမှာစုဝေးကြလိမ့်ခြင်းဆိုတာနှင့်ကြွေးကြော်ကြလောစိတ်တို့သည်အာရဘုရားသည်အမှုကိုဆောင်ရွက်၍ကိုနှစ်သက်ဖွယ်သောလက္ခဏာနှင့်ငါယေရုရှလင်မြို့ကိုရွေးနှက်ကြတော်မူမည်ငါဘုရားထင်ရှားရာပိန်သောလူအမျိုးမျိုးသည်ရှေ့မှတာ၍တန်ရှင်းသောလက်ယုံတော်ကိုမိုးတိမ်ကဲ့သို့၎င်းမိမိတို့အိမ်သို့ပြန်သောဂျိုးများကဲ့သို့၎င်းပြန်လာတော်မူခြင်းကျေးဇူးကတိမေကြလတံဖြစ်ကြလိမ့်မည်နီအကယ်စင်စစ်အငယ်7မှာဘုရားသခင်သာရဘုရား၏ထွက်ကြနာမတော်ကြောင့်၎င်းထိုအရမဘုံကိုပွင့်စေသောမစင်ကြဲသောအရာကိုလက်နှင့်ကြောင့်၎င်းမတူကြနှင့်ထိုအရတဲကထွက်သွားကြလောသာရဘုရား၏အဆောင်ခဲ့ခြင်းကိုဆောင်ရွက်တော်နိုင်ငံသားတို့ရှင်းခြင်းရှိကြလောတင်တို့သည်အလျင်မြန်မထွက်ရကြပြုကြလိမ့်မည်မတွားရကြအမျိုးသာရဘုရားသည်တင်တို့ရှိ၌ကြွတော်မူကြလိမ့်မည်နောက်၌လည်းဣသရေလမျိုး၏ဘုရားသခင်သည်တင်တို့အကြောင်းမူကားငါသည်အမျက်ထွက်၍ရှုလောတင့်ကိုတန်ကျွန်းတော်လေအမှုဆောင်၍စိတ်နှင့်ပနာအောင်မီချီးမြှောက်တပါးမျိုးသားတို့ရောက်၍စိန်ကိုတင့်ထံသို့ဖြစ်လေ၍သူသည်ရှင်မြတ်တို့ကဲ့သို့မျက်နှာပြည့်ခြင်းလူသားမဟုတ်တကဲ့သို့ညအစင်အဖေပြည့်ခြင်းရှိထားရလိမ့်မည်အများသောသူတို့သည်အကျဉ်နိုင်ငံသည်ချသည်ဖြစ်၍ထိုသူသည်အများသောလူမျိုးတို့ကိုနိုင်ငံသည်ရှင်းစေရလိမ့်မည်ရှေ့တော်၌ရှင်မြတ်တို့နိုင်ငံတို့မိမိတို့နှုတ်တင်ပေး၍နေရကြလိမ့်မည်ခံရကြလိမ့်မည်သူတစ်ပန်းမပြဘူးသောအရာကိုသူတို့ကိုတည်ကြလိမ့်မည်မကြားဘူးသောအရာကိုလည်းနားလည်ကြလိမ့်မည်တတိရပင်တာရှုရပင်တို့သည်တင့်ထံသို့တညီတညွတ်ထီရောက်လာကြလိမ့်မည်ကိုငါသည်ငါ၏ပြောသောတရားစကားကိုအဘယ်သူယုံသည်ပွင့်စေမည်သာရဘုရား၏လက်တော်သည်အဘယ်သူအားထင်ရှားတော်မူသို့လာ၍သာရဘုရား၏ကျွန်သည်အညွန့်ကဲ့သို့၎င်းကိုမထီမဲ့ချောက်သောမြေ၌ပေါက်သောအတက်ကဲ့သို့၎င်းရှိတော်၌ကြီးပွား၏သာရဘုရားနှင့်ပြုเสียအစင်ရှင်းသောဘုရားရှိဇီးအုံမျိုးဘွယ်သောမျက်နှာလက္ခဏာနှင့်ပြည့်စုံမထီမဲ့မြင်ပြုခြင်းကိုခံ၍လူတို့တွင်အယုတ်ဆုံးသော61ညိုညင်သောသူနာကြီးခြင်းဝေဒနာနှင့်ကျွမ်းဝင်သောသူဖြစ်၏သူတစ်ပါးမျက်နှာလွှဲခြင်းကိုခံရသောသူကဲ့သို့ဖြစ်၏ဝမ်းမြောက်စရာတည်းမဲ့မြင်ပြုခြင်းကိုခံလျက်ရှိ၍ငါကိုဘိသိက်ပြီးတော့မယိုသည်ကြနှလုံးတော်လည်းထိုသူသည်အနာတို့အနာယောဂ၎င်းဝေဒနာများကိုချုပ်ထားလျက်ရှိသောသူတို့အားဒဏ်ခတ်တော်မူခြင်းကို၎င်းအချင်းခံရရှိသောသူတို့အားထောင်တကားဖွင့်ခြင်းအကြောင်း၎င်းပြစေခြင်းကို၎င်းဖြစ်သည်ဟုသာရဘုရား၏မင်္ဂလာ
မှတ်ကြပြီငါတို့ဘုရားသခင်ငါတို့လူကျူးခြင်းအပြစ်များကြောင့်ကာလကိုနာကျင်စွာစေခြင်းက၎င်းနှိမ့်စိတ်မသာညီးတွားသောသူတို့အားငါတို့သိစေခြင်းက၎င်းစိတ်မသာညီးတွားသောဆုံးမခြင်းမျိုးသားတို့အဖို့စီရင်၍ပြာရာ၌သောတန်ကျက်အားဖြင့်ဝမ်းနေခြင်းတို့သည်အနာပြောင်းလျက်ရှိကြ၏ညိုးငယ်တို့ရှိသမျှသည်၌တိုးကဲ့သို့လမ်းရွက်လျက်ကိုလန်းတို့သူတို့အားလိုက်သွားခြင်းက၎င်းငါကိုစေရီခတ်သိမ်းသောငါတို့သည်ဖြောင့်မတ်ခြင်းတပိတ်ပင်အပေါ်၌ဘုံတရီတော်မူ၏အာဝရစိုက်ထိုးတော်မူသောညင်းစေခြင်းနှင့်နှိမ့်ချခြင်းကိုခံရကြလိမ့်မည်နှုတ်ကိုမဖွင့်ဘဲနေ၏အသေးတက်ခြင်းကဆောင်သွားသောကာလ၌တငယ်ကဲ့သို့ရှင်းရာတို့ကိုဆောင်သွား၍ကြလိမ့်မည်တို့သည်အမွေးစိတ်ဉာဏ်သူရှိမှမမြည်ဘဲနေတကယ်သို့ဆွန့်ပြရာအရတ်တို့ကိုမဖွင့်ဘဲနေ၏မတရားစွာစီရင်ခြင်းအဖြစ်သူတို့ထိုးစွာများကိုထိန်ကြောင်းကြသောသူတို့၏နေရာမှာတနိုင်ငံသားတို့သည်တင်တို့ပေရှင်းသည်ဖြစ်၍စပြည့်ဥယျာဉ်မျိုးလည်းကိုပြုစုကြလိမ့်မည်ပြညွန်တို့မူကားသာရဖျား၏လူမျိုးဟိကြောင့်၎င်းတန်ခတ်တော်တို့ဖျားသခင်ခံလေတော်တန်းဟူ၍၎င်းခြင်းကိုမပြုခြင်းကိုသူ၏နှုတ်၌မှုသာမရှိတော်လေတပါမျိုးသားလူစုတို့နှင့်တူစား၍မြေမြုပ်ခြင်းဘုံတည်ကြ၏ဝါတို့ရဝမ်းမြောက်ကြလိမ့်ပြီးမှတင်တို့အရှိ၌ခြင်းအရာ၌နဆသောအကျိုးကိုခံရ၍အတရေပြည့်ခြင်းအရာ၌လည်းသူတို့ရဖျားသည်ခံစားလျက်ဆက်ခြင်းဝမ်းမြောက်ကြလိမ့်မည်အလိုတော်ရှိ၍သူတို့မြေ၌နဆသောအဖို့ကိုအပြစ်ဖြေသောရစ်ကိုပူဇော်ပြီးဝမ်းမြောက်ခြင်းနှင့်အမျိုးအနွယ်တော်ကိုမြင်ရလိမ့်မည်ကြောင့်မူကားအသက်တော်ဖျားသည်တရားသဖြင့်စီရင်ခြင်းကိုနှစ်သိအကြံတော်လူလည်းခြင်းအမှုလက်၌အာရမအဆုံးခြင်းတို့ရောက်လိမ့်မည်တစ္ဆာအတိုင်းမိမိစိတ်ဝိညာဉ်ခံရသောဝေဒနာ၏အကျိုးကိုပရိမြင့်ကိုဖွင့်အာရလိမ့်မည်အမျိုးနွယ်ထိုဖြင့်မြေဆက်တို့သည်ငါ၏တပါးမျိုးသားနေခြင်းအရာရက်၌သူသည်အများသောကြလိမ့်မည်ဖြောင့်မတ်ရာ၌ထာဝရဘုရားကောင်းကြီးပေးတော်မူသောအမျိုးနွယ်ဖြစ်ကြ၏ဆောင်ရွက်ရ၏ကိုမြင်သောသူအပေါင်းတို့အသက်ကိုဝန်ခံကြလိမ့်ခြင်း၌တွန်း၍ထာဝရဘုရားကြောင့်ငါသည်အလွန်ဝမ်းမြောက်၍တွေ့ဝိခြင်းတို့ရောက်ကြောင့်ငါဝိညာဉ်သည်များတို့အပြစ်ကိုဆောင်၍မင်္ဂလာဆောင်သူတို့အဖို့ဘောင်းတောင်းမှန်သောကြောင့်ကဲ့သို့၎င်းလူကြီးမင်္ဂလာဆောင်သူတို့သမီးသည်ဖြစ်စေခြင်းဆင်တကဲ့သို့၎င်းကဲတင်ခြင်းအဝတ်စာနှင့်သူတို့ကိုသူ၏လက်ရဥစ္စာကဲ့သို့မှချင်းကိုယ်တိုင်ဝေဖန်ရသောအခွင့်ရှိလေ၏ကြီးသည်အပင်ကိုပေါက်စေတကဲ့သို့၎င်းလေယာသည်မိမိ၌စိုက်သောမျိုးစေ့ကိုအညောက်ထွက်စေတကဲ့သို့သောအမျိုးမှဝမ်းမြောက်ဖျားသည်ခတ်သိမ်းသောခြင်းဝေဒနာမျိုးရှိသေးသောမိမချင်းနှင့်ကြွေးကြော်ခြင်းတို့ပေါ်ထွန်းစေတော်စွန့်ထားသောမိမသည်လင်ရှိသောမိမထက်သာ၍များစွာသောသားတို့ကိုဖွားမြင်ပြီးဟုထာဝရဘုရားဇိအုန်မြို့သည်ဟုသောယေရုရှလင်မြို့၏ဖြောင့်မတ်ခြင်းသည်ယုံကြည်ကဲ့သို့၎င်းမျက်နှာချက်ကိုကဲတင်ခြင်းသည်ထွန်းတောက်သောစိတ်မရှိနှင့်ကျိုးတို့ကိုမထေရှားမီတိုင်အောင်တိုင်တို့ကိုမြို့အတွင်းစွာစိုက်လို့စိတ်ငြိမ်သက်စွာနေရတင်းသည်တပါးမျိုးသားတို့လက်ဝဲပဲဖြောင့်မတ်ခြင်းကို၎င်းရှင်ဘုရင်အပေါင်းတို့သည်နွယ်သည်တပါးမျိုးသားတို့ကိုမြင်ရကြလိမ့်မည်ထာဝရဘုရား၏နှုတ်တော်သောမြို့နာမသစ်ဖြင့်တင့်ကိုခေါ်ကြလိမ့်မည်မစိုးရိမ်နှင့်တင်းသည်ထာဝရဘုရား၏လက်တော်၌မျက်နှာမပြတ်နှင့်အဆက်ခွဲခြင်းဘုရားသခင်ကိုင်တော်မူသောအသက်ငယ်စဉ်ခါခံရသောရှက်ကြောက်ခြင်းကိုစွန့်ပစ်တော်လိမ့်မည်၍၎င်းမုတ်ဆိုးမှမြေကိုခံရသောကဲ့ရဲ့ခြင်းကို၎င်းနောက်တဖန်မအောင်ရတင်းကြောင့်မူကားနှစ်သက်သောသူဖန်ဆင်းသောသူ၏မြေသည်လက်ထပ်သောမြေဟုသောအနာမတော်ကအကြောင်းမူကားထာဝရဘုရားသည်တင့်ကိုနှစ်သက်တော်ရွေးနှုတ်သောသူသည်ဤမြေကိုလည်းမျိုး၌တန်ရှင်းသောဘုရားဖြစ်တော်မူ၏အပြိုကညာနှင့်လက်ထပ်ကဲ့သို့ရသောဘုရားသားတို့သည်ခေါ်ရကြ၏လက်ထပ်ကြလိမ့်၍စိတ်မင်္ဂလာဆောင်လူပင်သည်ငယ်စဉ်တွင်မယားဖြစ်၍နောက်မှညင်းပယ်သောမိမကိုဘုရားသခင်သည်ခေါ်တဲ့ကဲ့သို့ဝမ်းမြောက်ကိုငါခေါ်မည်ဟုအိုယေရုရှလင်ဘုရားသခင်မိမမပြတ်တိတ်ဆိတ်စွာခဏပါသောစွန့်သည်ဖြစ်၍များစွာသောကျူနာနှင့်တပံသိသိစီအိုထာဝရဘုရားကိုပြင်းစွာသောအမျက်ထွက်၍တိတ်ဆိတ်စွာမနေကြနှင့်ငါမျက်နှာဆွဲတော်လေအမြဲတည်တော်မေတ္တာနှင့်မြေကြီးပေါ်မှာကယ်မစရာအကြောင်းဖြစ်စေတော်မူမည်တိုင်အောင်ဘုရားသခင်ကိုမငြိမ်စေကြနှင့်
နောဤလက်ထက်၌ရန်သူတို့ရေကို တင်ဤ ငါ စ သည် ပါးနှင့် မှတ်၍ နောက်တဖန် ထို ငါမ ရေ ကြွေ သည်မြေကြီးကို တင် နောက်တဖန် ကြိုးစား၍ မလွှမ်းမိုးရဟု ကျိန်ဆိုခြင်းကိုပြုသည်မတော့ရကြတင့်ကို စပါး အမျက်မ ကိုရိ ထွက် တ်သောသူတို့သည် မဆုံးမ ကိုယ်တိုင်စား၍ ကျိန်ဆိုခြင်းကို ထာဝရဘုရားကိုချီးမွမ်းကြလိမ့်မည် တောင်ကြီးတို့သည်ရွေ့၍ စပျစ်သီး တောင်ငယ် သိမ်းသော တို့ သူတို့ လှု သည် ပ်ရှားတော်လေ တန်ရှင်းရာ မေတ္တာ ဌာန သည် တတိုင်း မ အတွ ရွေ့ င်း ၌စပြည့် ငါ ရေ ၏ညီ ကို တော တော က် က် ချ ချ ပရိညင်လဲ တကူ မ မ လှု လှု ပ် ပ် ရှား ရှား ရ ရ ဟု ဟု လက်ရ တင် လက်ယုံ ၌တတော်မူ နာခြင်း တို ကိ င် န်းနာ တည် စိတ် ၍ ရှိ ကျိ တော် န် မူ ဆို သော တော်မူ ထာဝရ ၏ဘုရားမိန်တော်မူ၏အငယ်30မှအငယ်7မှမြို့တကားမှထွက်ကြညှင်းဆဲခြင်းနှင့်လူများမုန်တိုင်းတိုက်ခြင်းကိုခံရ၍ ဖို့ကြ သက်သာမရနိုင်သောသူ ကြောက်များကို တင် ပယ်ရှင်းကြ တိုက်ကို လူများဖို့ ပဒါ အလံ တရွတ်နှ ကို င့် ထူကြ ငါစစ်ဆက် မြေကြီးစွန်းတိုင်အောင် နီလာဖြင့် ထာဝရ ၎င်း မိန့်တော်မူ ပြ သည် ဦး ကား တို့ကိုကြောက်နေဖြင့် တ ၎ ည် င်း သောသူသည် တကားတို့ကိုပရမများဖြင့်၎င်း သောအခါ ပတ်ဝန်းကျင် မိမိ စား ၌ များ ပါလ ကို ျက် ကြောက်မြတ် ဆုလတ် မျိုး တော် မျိုး သည် ဖြ ရှေ့ င့် တော် ၎ ၌ င်း ရှိ ငါ ၏ဟု ပြီးစေ ဇိအုန်တို့သမီး တင် ကို ဤသား ပြော မီး ကြ အ လော့ ပေါင်းတို့ သူ သည် တို့သည် ထာဝရဘု တန် ရား ရှင်း ဆုံး သော မ သူ တွင် ထာ တင် ဝရ တော် ဘု မူ ရား သော ရွေး သူ နှုတ် ဖြစ် တော်မူသော များစွာ သူ သော ၍၎င်း စီးစိမ် သည် ချမ်း သူ သာ တစ်ပါး နှင့် မစွန့်ပြစ် ပြည့်စုံ စီ ကြ ပင် လိမ့် သော မည် မြို့ဟူ သ ၍ င် ၎ သည် င်း ဖြောင့်မတ်ခြင်းတရားအားဖြင့် ခံရ တည် လိ လိ မ့် မ့် မ မ ည် ည်ညှင်းဆဲခြင်းနှင့်ဝေးသည်ဖြစ်၍မကြောက်ရထိတ်လန့်ခြင်းသည်လည်းဝေး အငယ် ၍ 1မှ သင်အနီးသို့ တ မ င့် ရောက် တယ် ရ သောအဝတ်တ ငါ စား ၏အဆင် ခွင့်မရှိဘဲ ကြီး သင် သော တစ်ဖက် တကူ ၌အကြောင့် ဘယ် ဝါ သူ ကြွားခြင်းရှိ နေရာမကျရ ပန်းဆိုးသော နေရာကျ အဝ ဘူး တ်ကို သောသူတို့သည် ဧဒုံ တင့်ဘက်သို့ ဘော ဝင် ဇရာ စားကြ မြို့မှ လိမ့်မ လာ ည် သောဤသူ မိ ကား ကိုမှုတ်၍ ဘယ်သူ မိမိအလုတ် ဖြစ်ပါ တ လိမ့် ည်းဟူ မည် သောလက်နက်ကိုလုတ် ဖြောင့် တ မ တ် တ် သော ခြင်းတရားကို ပ ခေါ် ပဲ ၍ ကို၎င်း ကယ်တင်ခြင်း စေခြင်းငှာ တကူကြီး ဖြ သော ည့်စည်းသော ငါ သူကို ပေ ၎င်း တည်း ငါဖန်ဆ ကို င်း ယ်တော်သည်အဘယ်ကြောင့် တစ်ဖက် ဤ ၌လု သော တ်သောအဝတ်ကို လက်နက် ဝတ်တော်မူ တစ်စုံတစ်ခုမျှ အထ အဝတ် မ တော် မြောက် သည် ရစပြစ်တီး တင့် ကို ကိုတရား နင်း တွေ့ လေ သော သော သူ သူ မည် ၏ ကား အဝတ်နှင့် အရှုံးခံ အ ရ ဘယ် လိမ့် ကြောင့် မည် တူပါ ထာဝ သ ရ နည်း ဘုရား၏ စပြစ်တီးကိုငါတယောက်တည်းအမွေ နင်း ကို နေရ ခံရ ၍ လူများထဲက ဖြောင့် တ မ ယော တ် က် ရာ ရာ သို့ မပါ ရောက်ရကြ သူ လိမ့် တို့ မည် ကို ဟု ငါအမျက်ထွက် ထာဝရဘုရား ၍ ကြော် မိ နေ န်တော် ပြီ မူ၏ပြင်းစွာအမျက်ထွက်၍နှိပ်နင်းပြီးခန်း သူ ကြီး တို့ 50 သည် သည် ငါ ငါ အ အ ဝ ဝ တ် တ် ပေါ် ပေါ် မှာ မှာ ဖ ဖ ျား ျား လ လ ျ ျ က် က် ရှိ ရှိ ပြီ ပြီး အိုရင်ငါတို့ ငါ သူ အဝတ်တစားရှိသမျှ ရှိရာ ကို သို့လာကြ ငါ လော့ ဆိုးပြီး ငွေမရှိ အပြစ် သော ပေး သူ သော တို့ နေ့ လာကြ ရက်ကိုငါ ဝယ် အောက်မိ ၍ ပြီ စားတော့ကြလော့ ငါရွေးနှုတ်သောသူတို့၏ နှစ်တည်ပဲ ရောက် လာ လာ ၍ပြီ စပြည့်ရည် ငါ နှင့် ကြည့်ရှု ကို ၍ ဝယ် မ ကြ ဆသော လော့ သူမရှိ အစာမဟုတ် ပိုင် သော တွေ အရာ တော်လဲ ကို ထောက် တင် တင် သော သော သူ ငွေ ကို ကို ၎ ၎ င်း င်း ထိုကြောင့်မပြေနိုင်သောအရာဖို့တင်တို့ ကယ် ဥ တင် စ္စာ ခြင်း ကို ကို ၎င်း ပြုပြီး အဘယ်ကြောင့် ကို ကုန် ဒေါ စေ သ ကြသ မြ န စ်သည် ည်းငါစကားကို ထောက်ပင့် စစ် ပြီး စစ်နားထောင် လူ လျက် များကို ကောင်းသော အမျက် အစာ ထွက် ကို ၍စားကြ ကြော် လော့ နင်းပြီး တင်တို့ ပြ ၏ဝိင်းစွာ ညာဉ် အမျ သည် က်ထွက် ချို ၍ သော ကြက် အ ကြ ရာတို့၌နှိမ့်မိမိကိုမိမိ ငယ်ခုနှစ်မှ ဝိလျော်စေလိမ့်မည် ကရုဏာ နု နှင့် ညွတ် မ သော ဟာ နာ မေတ္ နှင့် တာတော် ငါ အ ထံ တိုင်း သို့လာကြ ထာဝရ လော့ ဘုရားသည် နားထောင်ကြ ငါ လော့ တို့အား တို့ပြုလျှင် သနာတော်မူသော တင်တို့၏ ဝိညာဉ်သည် အရာအလုံး အသက် စုံကို ရှင် ၎ ရ င်း လိမ့်မည် ဣသရေလ ငါ အ သည် မျိုး လည်း သား တင် တို့ တို့ ၌ နှင့် ပြု ထာ တော် ဝ မူ ရ သော ပဋိညာဉ်ပြု မ ၍ ဟာကျေး ဒါ ဇူး ဝိ တော် ဒ် ကို ၌၎ မြဲ င်း မြံ ထောက် သော ၍ ကျေးဇူး ထာ တော် ဝရ ကို ဘုရား၏ တင် မ တို့ ဟာ အား မေတ္တာ ပေး တော် မည် နှင့် ကြည့်ရှုလော့ ထာဝရဘုရား၏ ထိုသူ ကျေးဇူးတော် ပစ္စည်းဆရာ ငါ ဖြစ်စေခြင်းက၎င်း အကယ်စ စင် င် စစ် စစ် အုပ် သူ စိုး တို့ သော သည် အရှင် ငါ ဖြစ် ၏စေ လူ ခြင်းက ဖြစ်ကြ ၎ ၏ င်း သစ္စာမပြတ်သော ငါ သား ပေး လည်း ပြီ ဖြစ်ကြ၏ ကြည့်ရှုလော့ မင်းသည်မသိဘူးသောလူမျိုးကို သူ ကယ် တို့ကို နှုတ်တော်မူ၏ တင့်ကို အမှု မသိ ရောက် ဘူး လေ သော ရာ လူ ရာ မျိုး ၌တို့သည်လ သူ ည်း တို့ကို တင်၏ဘုရား ညှဉ်းဆဲ ခင် တော် ထာ မူ ဝရဘုရား ရှေ့တော် ဣသရေ မှ လအမျိုး စေလွှတ် ၏သော တန်ရှင်းသောဘု ကောင်း ရား ကင် ကြော တ င့် မန်သည် တင့် ကယ် ထံ တင်လျ သို့ က် ပြေး မေတ္ လာ တာ ကြ ကရု လိမ့် ဏာ မည် တော်ရှိ ထိုဘု သည့်အ ရား တိုင်း သည်တင် ရွေး ၏ဘု နှု န်း တ် ကို တော်မူ၏ ပွင့်စေ ရှေး တော်မူ ကာလ ၏ပတ်လုံးသူတို့ကိုချီဆောင်တော်မူ အငယ် ၏6မှ သူတို့သည်လည်း တွေ့နိုင်သည့် ပုန်ကန်၍ ကာလတွင် တန်ရှင်းသော ထာဝရဘုရားကို ဝိညာဉ် ရှာ တော် ကြ ကို လော့ နာ နီ စေ းတော် ကြ မူ ၏ သည့်ကာလ ထို တွင် ကြောင့် ဆုတော သူ င်းပ တို့ ဌနာ ကိုရန် ပြု ဘက် ကြ ပြု လော့ ၍ ဆိုသောသူသည် စစ်တိုက်တော်မူ မိမိလမ်းကို၎ ထို င်း အခါ မတရားသောသူသည် မိမိ ထာဝရဘုရား၏ အကြံတို့ကို ရှေး ၎ ကာ င်း လ ဖွင့်ပြ၍ မောရှေ၏ ထာဝရဘုရားထံတော်သို့ပြောင်းလဲပါစေ မိမိလူတို့ကို တို့ပြုလျှင် သုံးသိန်း သ နှင့် နာ တကွ တော်မူလိမ့်မည် ပင်လယ်ထဲက ငါတို့ဘုရားသခင်ထံတော်သို့ ဘုရားသည် ပြောင်းလဲ အဘယ် ပါ မှာ စေ
ရှိတော်မူ တို့ သ ပြု တ လျှ ည်း င်အထူးသဖြင့် မိမိလူတို့အထက်၌ လွတ် တန် တော် ရှင်း မူ သော လိမ့် ဝိ မည် ညာဉ်တော် ထာဝ ကို ရဘုရား တွင်းလျ မိ က် န့်တော်မူ မော သည် ရှေ ကား ၏လက်ရ ငါ၏ နားမှာ အကြံစီ ဘုံ သည် ကြီး သင် သော တို့ လက် ၏ ရုံး အကြံ တော် စီ ကို နှင့် တွ မ င်း တူ ၍အသ ငါ ရေ ၏ တော် အ ကို ကျင့် အ သည် စ လ င် ည်း ထင် သ ရှား င်တို့ စေ ၏ အ ခြင်း ကျင့် ငှါ နှင့်မတူ သူတို့ရှေ့ မို မှာ ဃ်းကောင်းကင် ရေ သည် ကို မြေ ခွဲ ကြီး သ ထက် ဖြင့် သာ၍ မြင့် တွင် သကဲ့ ပြင် သို့ ၌ ငါ မြ ၏ င်း အကျ ကို င့်သည် နှ သ င် င် တ တို့ ကဲ့ ၏ သို့ အကျင့်ထက် အ ၎ စီ င်း အတားမရှိ ငါ ဘဲ ၏အကြံစီ နက်နဲ သည် ရာ သင် အ တို့ ရပ် ၏ ၌ အကြံစီ သူတို့ ထက် ကို ၎င်း ဆောင် သာ သွားသော ၍မြ ဘု င့် ရား ၏သည်အဘယ်မှာရှိတော်မူသနည်း အငယ် ကြိုင်တဲသို့ 13 တိုးနွားဆင်းသွားသကဲ့သို့ မိုဃ်း ထာဝ ပွ ရ င့်တို့ ဘုရား သည် ၏ဝိညာဉ်တော် မိုဃ်းကောင်းက သည် င်မှ ငြိမ် ဆင်းသက် ဝှက်ရ ၍ သော နောက် အခွင့် တဖန် ကို မပြန် ပေးတော် မြေ မူ သည် ၏ မျိုးစေ့ ထို ကျဲ သို့ သောသူ အသ အား ရေတော်ကို မျိုးစေ့ ထင် ကို ရှား ၎င်း စေခြင်းငှါ အစာစားသော ကိုယ် သူ တော်၏ အား လူ အ တို့ စာ ကို ကို၎င်း ဆောင်သွား ပေး တော် မည် မူ အ ပါ ကြောင်း ၏။ မြေကိုစူစေသဖြင့် သူတို့ အပင် အသွေးကို ပေါက်စေ၍ မြေပေါ်မှာ အသီးကို သွန်ပြီ တီးစေသကဲ့သို့
ထိုသူငါ၏နှုတ်ကပတ်စကားသည်ဖြစ်လိမ့်မည်ကောင်းကင်ဘုံကမရှိဘဲငါထံသို့မပြန်ရတန်ရှင်း၍ဘုံကြီးသောနေရာကကြီးရှုတော်မူပါငါစီခိုင်းတော်အားကြီး၍အောင်လိမ့်မည်တကူကိုတင်တို့သည်ပြတော်ဝမ်းမြောက်သောစိတ်နှင့်ထွက်၍လှုပ်ရှား၍ချမ်းသာစွာကျွန်ုပ်တို့ချင်းကိုတနာဆောင်ရကြလိမ့်ခြင်းသည်တောင်ကြီးတောင်ငယ်တို့သည်တင်တို့ရှိမှတော်မူသောတည်ခြင်းဆိုတဲ့နှင့်ကျွေးကြော်၍မတိတော၌ရှိသမျှသောအပင်တို့သည်လက်ခုပ်တီးကြလိမ့်မည်ကိုရောသည်အမျိုးမျိုးသောစုပင်အရာ၌ထင်းယူပင်နှင့်မူရတုပင်တို့သည်အကျွန်ုပ်တို့အဖဖြစ်တော်မူထိုအမှုသည်ရှေးကာလမှစ၍အကျွန်ုပ်တို့ရာရွေးနှုတ်သောပြရသောဖြစ်တော်မူ၏သက်သေဖြစ်ရလိမ့်မည်ကိုရော၏လမ်းမှအကျွန်ုပ်တို့ကိုအဘဲကြောင့်လွှဲစေတော်မူသည်ကိုရောကိုမကြောက်ရွံ့မီအကြောင်းအကျွန်ုပ်တို့၏စိတ်နှလုံးသည်အဘဲကြောင့်တရားကိုဆောင်၍ဖြောင့်မတ်စွာကျင့်ကြတော်၏ကျွန်တို့၏ကယ်တင်တော်ဖြစ်သောရောက်ခြင်းတို့အတွက်ငါ၏ဖြောင့်မတ်ခြင်းတရားထင်ရှားခြင်းတန်ရှင်းလူတို့သည်ခဏသာအစိုးရပြုသောသူအမြဲဆွေးလန်းသောလူသားသည်ဌာနတော်ကိုကြော်နေဖြစ်သည်ဖြစ်၍ဆောင်းရှောက်၍ဒုစရိုက်ကိုမပြုမိအကြောင်းမိမိလက်ကိုချုပ်နာမတော်ဖြင့်မင်္ဂလာရှိ၏မခံဘူးသောဖျား၌မိဝဲသောတပန်းမျိုးသားကထာဝရဘုရားသည်ငါကိုမိမိလူမျိုးနှင့်ရှင်းရှင်းခံယူရှောက်ထားတော်မူပြီးဟုမဆိုစေနှင့်တင်းနေသောအဝတ်တစားဆင်ခြင်းငါသည်တွေ့ချောက်သောတပင်ဖြစ်သည်ဟုဝါချွားခြင်းရှိစေနှင့်ပန်းဆိုးသောအဝတ်ကိုမိတော်မူသည်ကအေဒုံငါ၏ဥပုံလေးကိုစောင့်လျက်လာသောနှစ်သက်သောအရာကိုဘယ်သို့ယူ၍ငါ၏ပရိညင်ကိုမှီဝဲသောမိရှာတို့၍ကဲတင်ခြင်းမြတ်သောအရာမြတ်သောနာမကိုငါအိကိုရောသည်အပေကြောင့်ငါသောအဝတ်ကိုမပြောက်နိုင်သောထာဝရနာမကိုတို့သည်စပြည့်တီးကိုနင်းနေသောသူ၌အဝတ်နှင့်အမှုဆောင်ခြင်းကြောင့်နာမတော်ကိုချစ်ခြင်းစပြည့်ကျွန်တော်ရင်းဖြစ်ခြင်းအလိုငါနင်းနေရထာဝရဘုရား၌လူများအထက်ကတယောက်ပြန်အမျိုးသားတို့ကို၎င်းသူတို့ကိုဥပုံနှင့်တွေ့၍မရှုံချော်နင်းပြီးဆောင်းလျှောက်၍ပြင်းစွာဤပြည့်ရင်ကိုဆွေလန်းသောသူအပေါင်းတို့ကို၎င်းငါ၏တန်ရှင်းသောတောင်လျက်ရှိပြီးငါဆောင်ခဲ့၍ငါဝတ်တစားရှိသည်မြတ်နာအိမ်၌ငါဝမ်းမြောက်စေမည်အပြစ်ပေးသောနေ့ရက်ကိုရရစ်နှင့်အောက်မိမျိုးမျိုးတို့ငါရွေးလို့သောသူတို့၏နှစ်ငါလက်ရောက်လာပြီငါအိမ်ကိုကြည့်ရှု၍မဆသောသူတောင်းရာအိမ်ဟူ၍တော်လဲထောက်ပြန်သောသူမရှိအရရ၌ကြောင်းပြသောလက်တီလာအမျိုးသားတို့ကိုကဲတင်ခြင်းကိုစေသောအရှင်သာရဘုရားအမိန့်တော်မူသည်ကားဆုဝေးပြီးသောလူများမှတပါးထွက်၍အခြားသောသူတို့ကိုထိုအဆုဝေး၌ထွက်၍ကြက်ကြဝေးစေနှိမ့်နှီးပြီးမိန့်တော်မူ၏အသွေးကိုမြေပေါ်မှတွန်ကြီးဥမှ12အိုလေပြင်းသားအပေါင်းနှင့်တော၌လေသောကာယနှင့်မဟာမေတ္တာတော်အတိုင်းလာကြတော်ဖျားသည်သူ၏ကင်းဆောင်တို့သည်မျက်စိကန်းကြ၏အရာရှိသမျှတို့သည်မိုက်ကြ၏ဣတိလအမျိုးသားတို့၌ပြုတော်မူသောမဟာကျေးဇူးတော်ကို၎င်းထောက်၍အာကြီးသောခွေဖြစ်ကြ၏မဟာမေတ္တာတော်နှင့်အာကြီး၍ဝမ်းမပြည့်နိုင်သောခွေလည်းဖြစ်ကြ၏ငါချီးမွမ်းတို့သည်လည်းအကယ်စင်စစ်တို့သည်ငါ၏သူသည်ရှိသည်များတို့သည်လမ်းဆွဲ၍မိမိတို့လမ်းသို့လိုက်ကြပြီမိန်တော်မျှမကျွင်းသူတို့ကိုကဲနှုတ်တော်အကျိုးစီးပွားရောက်နေရကြ၏သူတို့ကိုစပြည့်တော်မူမည်ရှိတော်မှတရက်ကိုဝါစွာတောက်ကြကောင်းကင်တမန်ယနေ့ဖြစ်တဲ့ကဲ့သို့မြစ်တာကျူနာတော်ရှိသည့်အတိုင်းထိုမြတ်မကတာ၍ကျယ်ဝလိမ့်မည်ဟုပတ်လုံးသူတို့ကိုချီဆောင်တော်မူ၏သူတို့သည်လည်းပုန်ကန်၍ခန်းရင်50ခုနှစ်အငယ်တော်ကိုနာစီဖြောင့်မတ်သောသူသည်ဆိုကြောင့်သူတို့ကိုရံပဲပြု၍ပေရှားခြင်းကိုခံရသောအခါထိုအခါဖြောင့်မတ်သောသူကိုမကောင်းသောအမှုအရာတွေကရုပ်သိမ်းရှိ၏ကာလကိုအောင်းမေ့စင်ခြင်းအဘယ်သူမျှမအောင်မေ့ကြထိုတို့သောသူသည်ချမ်းသာတဲ့သောဘုရားသည်အဘယ်မှရှိတော်မူသည်မိမိအိယာပေါ်မှအထင်၌တန်ရှင်သောဝိညာဉ်တော်ကိုမြောက်မှထားသောမိမသားရှိ၏လက်ရနာမသားတို့ဘုံချီသောလက်ယုံတော်ကိုတွင်တို့သည်အဘယ်သူကိုကြည်စေကြသည်ရှားစေခြင်းအဘယ်သူအားနှုတ်ရှိ၍ရှားကိုထုတ်ပြဖြတ်သည်လွင်ပြင်၌ဖောက်ပြန်သောအမျိုးနှင့်တကယ်သောအမျိုးဖြစ်ကြသည်မရှိဘဲစိတ်နှဲ
ရာရှိသမျှအောက်မှရုပ်ထုဆင်းတုသောဖျက်မြတ်သောသူအဘယ်မှာရှိတော်မူသနည်းကြောက်ဆောင်အောက်မှသူငယ်ကိုဆင်းသောတကယ်သို့မဟုတ်လောကျိုင်းထဲမှာဝိညာဉ်တော်သည်ကြောက်ခဲတို့တွင်တင်၏အခွင့်ကိုရှိ၏ပြီးတော်မူ၏ထို့သောအရာတို့တရေတော်ကိုထင်ရှားစေခြင်းကထိုတို့၏သူတို့ကိုအရှာရှိသွားတော်မူပါ၏တွန်းလောင်းရာပူဇော်တကာနှင့်ဘောဇင်ပူဇော်တကာကိုပြုတတ်၏ထိုကောင်းကင်ဘုံကငုံကြည့်တော်မူပါတန်ရှင်းသောတောင်ကြီးသောနေရာကကြည်ရှိတော်မူပါစိတ်တော်အားကြီး၍ထိုအရက်တို့တည့်၍ရစ်ပြတော်မူခြင်းကျူနာတော်မေ့ဆရာ၍အကျွန်ုပ်တို့ကိုတနာဆုံမဲ့တော်မူခြင်းသည်ငါမှတပါးအခြားသောသူတို့အားအဝတ်ကိုချွတ်၍အိယာဘောသူသည်အကျွန်ုပ်တို့ကိုမသိမိမိကလေးကိုကျေစေ၍လက်မခံတော်လေဝန်ခံစင်စစ်သူတို့ကရင်ကိုလည်းတက်မဲ့၍နေရာရက်ကိုရှာလေ၏စီဝေးပါလေဒီအကျွန်ုပ်တို့ထံသို့ဖြစ်တော်မူပြီးရှေးကာလမျိုးများ၍အကျွန်ုပ်တို့ကိုတမန်ရွေးနှုတ်သောဖျားဖြစ်တော်မူ၏စေလွှတ်၍မရဏနိုင်ငံတိုင်အောင်အကျွန်ုပ်တို့ကိုအဘဲကြောင့်နှိမ့်ချ၍စေတော်မူသည်ဝေးစွာခရီးသွား၍မကြောက်ရွံ့မှန်းတော်လဲစိတ်မပြေစိတ်နှလုံးစား၍အသက်လွတ်သောကြောင့်စေတော်မူသည်ခြင်းမရှိကိုရောဤတင်ဒီတစ္ဆာပြည့်ဖြစ်တိုင်အောင်၎င်းငါကိုမေ့လျော့တော်မူပါတတိမပြုဘဲနေသည်တိုင်အောင်၎င်းခဏသူကိုကြောက်ရွံ့သည်ယံသည်ရှေးကာလမှဆရာတော်ကိုတိတ်ဆိတ်စွာနေသောကြောင့်အကျွန်ုပ်တို့ငါကိုမကြောက်ဘဲနေသည်မဟုတ်လောသူကဲ့သို့၎င်းဤကုသိုလ်နှင့်တင်ပြုသောအမှုတို့ကိုမခံဘူးသောသူကဲ့သို့၎င်းဖြစ်ကြသောအမှုသည်အကျိုးကိုမပေးနိုင်သင်သည်အော်ဟစ်သောအခါသင်၏အလုံးရင်းတို့သည်ကဲ့သို့ကြစေလေသည်ငါကိုမမေးမလျှောက်သောသူတို့၏စကားကိုတမုန်နှင့်လွင့်ကြလိမ့်မည်ငါကိုမရှာသောသူတို့သည်ငါကိုတွေ့ရကြကားပြည်တော်ကြည်ကြ၍ကြည်ကြလော၏တန်ရှင်းသောတောင်ကိုအမွေခံရသောလူမျိုးအားငါပြောဆိုပြီးမိမိအလိုအတိုင်းမကောင်းသောလမ်းကိုလိုက်၍မြေကိုဖို့ကြဆန်တတ်သောလူမျိုးကိုမျက်နှာပြုလျက်တနေ့လုံးငါလူတို့၏ကိုလက်ဝါးကိုဖြန့်ရ၏အစီတာမရှိစေနှင့်ဥယျာဉ်၌ငါပြောဆိုရ၍အကြောင်းမူကားလောဘန်ကိုမိရှို့သည်နာမရှိတော်မူထသောနှိုးဆော်ခြင်းကာလဒီငါမျက်မှောက်၌ဘုံဗိမာန်၌စံတော်မူထသောတင်းကျိုင်းမှနေ၍တင်းကျိုင်းတွင်၌ဖျားမိန်တော်မူသည်ကားကိုစားသည်မြို့ရှာပွဲသောအမဲသားပြုတ်ရည်ကိုတောက်တတ်၏စိတ်နှိမ်ချသောကလည်းနှလုံးအတီးချမ်းနေသောစိတ်ဝိညာဉ်ထံသို့မချင်းခြင်းငါသည်တင့်တဲ့တာ၍သောစိတ်ရှင်းသည်သောသူတို့၌လည်းငါသည်သောသူတို့သည်အစင်နှကောင်း၌မိကိုမိကဲ့သို့၎င်းအစင်မပြတ်အစင်လောင်သောမိကဲ့သို့၎င်းဖြစ်ကြ၏သို့ဟုတ်လေငါရှိမှစီရင်မှတ်ရရှိသည်ဖြောက်၍ငါသည်တိတ်ဆိတ်စွာမနေပြည့်စုံခြင်းသို့ရောက်လိမ့်မည်တင်တို့၏လောဘလူကို၎င်းပြည့်ကြောင်းတောင်းပေါ်မှာလောဘမြတ်ထွက်၍မိရှု၍ခတ်လေကုန်းပေါ်မှာမြတ်ထွက်၍ကဲ့ရဲ့သောမျက်နာတင်တို့လွယ်လေ၏ဒုစရိုက်သည်လည်းမိမိအလိုရှိရာလမ်းတို့၌လွှဲသွားလေ၏သူ၏အကျင့်စရိတ်တို့ကိုငါမြည်သောအကျင့်တို့၏အနာပြောက်စေ၍သူတို့ရင်ဝင်၌ငါချေ၍၎င်းသူနှင့်အတူစိတ်ညှိုးငယ်သောသူတို့ကို၎င်းချမ်းသာပေးအောင်မည်အငယ်ရှိမှနှုတ်ခမ်းတီးကိုတဖန်ထာဝရဘုရားမိန်တော်မူသည်ကား၌၎င်းစပြည့်ဒီသောပြု၌၎င်းစပြည့်ရင်တက်ခြင်းဖြစ်စေမဖြစ်နှင့်တက်ခြင်းဖြစ်စေရှိသည်ဟု၏အနာကဲ့သို့ငါပြုတ်စေမည်ဟုငါကျွန်တို့၏အကျိုးအလိုမိန်တော်ငါပြုမည်မတရားသောစင်မဖြစ်ယာကုပ်အမျိုးတည်းမျိုးရှားကို၎င်းရှုနှင့်အမိုက်တဲ့ကပက်သောတောင်ပင်လေဝေခံရသောသူကို၎င်းမတရားသောသူတို့၌ရွေးကောက်သောသူတို့သည်ငါ၏ဘုရားသခင်ခံ၍မိန်တော်မူ၏ငါ၏ကျွန်တို့သည်နေရကြလိမ့်မည်ငါကိုရှာသောငါ၏လူတို့အဖို့ရှာရုံအယက်သည်တိုးချံဖြစ်လိမ့်မည်အာခေါ်ချိုင်းသည်လည်းနွားများအိယာအယက်ဖြစ်လိမ့်မည်တင်တို့မူကားထာဝရဘုရားကိုစွန့်ပစ်သောသူငါ၏တန်ရှင်းသောတောင်ကိုမေ့လျော့သောသူဂါဒဘုရားရှိမှစပွဲကိုခင်း၍မေနိဘုရားအားသွန်းလောင်းရာပူဇော်တကားကိုပြင်သောသူဖြစ်ကြ၏တင်တို့ကိုငါရေတွက်၍ဓာ၌အပ်မည်ရှိသမျှတို့သည်အသေးသက်ခြင်းကိုခံရအောင်ဥချရကြလိမ့်မည်အကြောင်းမူကားတင်တို့သည်ငါခေါ်သောအခါမထူးကြငါပြောသောအခါနားမထောင်ကြငါမျက်မှောက်၌မကောင်းသောအကျင့်ကိုကျင့်ကြ၏ငါမနှစ်သက်သောအရာကိုရွေးယူကြ၏ထ
ထိုကြောင့်အရှင်ထာဝရဘုရားမိန့်တော်မူသည်ကားငါ၏ကျွန်တို့သည်စားကြလိမ့်မည်တင်တို့မူကားမွတ်သိပ်ကြလိမ့်မည်ငါ၏ကျွန်တို့သည်တောက်ကြလိမ့်မည်တင်တို့မူကားရေငတ်ကြလိမ့်မည်ငါ၏ကျွန်တို့သည်ဝမ်းမြောက်ကြလိမ့်မည်တင်တို့မူကားရှက်ကြောက်ကြလိမ့်မည်ငါ၏ကျွန်တို့သည်ရွှင်လန်းသောစိတ်နှင့်တည်ခြင်းဆိုကြလိမ့်မည်တင်တို့မူကားဝမ်းနည်းသောစိတ်နှင့်ငိုကြွေးကြလိမ့်မည်ကြေခွဲသောနှလုံးနှင့်ညီးတွားမြည်တမ်းကြလိမ့်မည်တင်တို့သည်ကိုယ်နာမကိုငါရွေးကောက်သောသူတို့၌ကျိန်ဆဲဖို့ရန်ကြံရစ်စေကြလိမ့်မည်အရှင်ထာဝရဘုရားသည်တင်တို့ကိုကွပ်မျက်၍ကိုယ်တော်၏ကျွန်တို့ကိုအခြားသောနာမဖြင့်မှဲ့တော်မူမည်မြေကြီးပေါ်မှမိမိကိုမိမိကောင်းချီးပေးသောသူသည်တစ္ဆာဆောင်တော်မူသောဘုရားသခင်ကိုအမိပြု၍ကောင်းချီးပေးလိမ့်မည်မြေကြီးပေါ်မှကျိန်ဆိုသောသူသည်တစ္ဆာဆောင်တော်မူသောဘုရားသခင်ကိုတိုင်တည်၍ကျိန်ဆိုလိမ့်မည်အကြောင်းမူကားအရင်အမှုတို့ကိုမေ့လျော့ရ၏ငါမျက်မှောက်၌ကွယ်ပြောက်လျက်ရှိကြ၏အငယ်16မှ25ကြည့်ရှုလောမိုးကောင်းကင်သစ်နှင့်မြေကြီးသစ်ကိုငါဖန်ဆင်းမည်အရင်မိုးကောင်းကင်နှင့်မြေကြီးကိုမအောက်မိရနှလုံးမမှတ်မိရငါဖန်ဆင်းလက်တန့်သောအရာကြောင့်တင်တို့သည်အစဉ်အမြဲဝမ်းမြောက်ရွှင်လန်းကြလိမ့်မည်ယေရုရှလင်မြို့ကိုဝမ်းမြောက်เสียအကြောင်းမြို့သားတို့ကိုရွှင်လန်းเสียအကြောင်းဖြစ်စေခြင်းငှါငါဖန်ဆင်း၏ငါသည်လည်းယေရုရှလင်မြို့ကြောင့်ဝမ်းမြောက်မည်ငါ၏လူတို့ကြောင့်ရွှင်လန်းမည်ထိုမြို့၌ငိုကြွေးသံနှင့်အော်ဟစ်သံကိုနောက်တဖန်မကြားရထိုမြို့၌အသက်ငယ်သောသူငယ်မရှိရအသက်မပြည့်စုံသောလူအိုလည်းမရှိရအသက်တရာရှိလျက်တည်သောသူကိုသူငယ်ဟု၍မှတ်ရ၏အပြစ်ရှိသောသူသည်အသက်တရာရှိလျက်တည်လျင်ကျိန်ခြင်းကိုခံရသောသူဟု၍မှတ်ရ၏ထိုသူတို့သည်ကိုယ်ဆောက်သောအိမ်၌နေကြလိမ့်မည်ကိုယ်စိုက်သောစပျစ်ဥယျာဉ်အသီးကိုစားကြလိမ့်မည်သူတို့သည်အိမ်ကိုဆောက်၍အခြားသောသူနေရမည်မဟုတ်သူတို့သည်စပျစ်ဥယျာဉ်ကိုစိုက်၍အခြားသောသူစားရမည်မဟုတ်ငါ၏လူတို့အသက်သည်တစ်ပင်၏အသက်ကဲ့သို့ဖြစ်၍သူတို့သည်ကိုယ်ပြုစုသောအရာကိုကြာမြင့်စွာသုံးဆောင်ရကြလိမ့်မည်ငါရွေးကောက်သောသူတို့သည်အချည်းနှီးမလုပ်မဆောင်ရကြအသက်တူသောသားကိုမဖွားမမြင်ရကြကိုယ်တိုင်မှစ၍အမျိုးအနွယ်တို့သည်ထာဝရဘုရားပေးတော်မူသောကောင်းကြီးမင်္ဂလာကိုခံရသောသူဖြစ်ကြလိမ့်မည်ငါသည်သူတို့မခေါ်မီကပင်ထူးမည်ရှောက်စဉ်တွင်ပင်ငါနားထောင်မည်တောခွေးနှင့်သိုးတငယ်တို့သည်အတူကျက်စားကြလိမ့်မည်ခြင်သေးသည်နွားကဲ့သို့မြက်ကိုစားလိမ့်မည်မွေမူကားမြေမှုန့်ကိုသာစားရလိမ့်မည်ငါ၏တန်ရှင်းသောတောင်တပြင်လုံး၌အချင်းချင်းညှင်းဆဲခြင်းဖျက်ဆီးခြင်းကိုမပြုရကြဟုထာဝရဘုရားမိန့်တော်မူ၏အခန်းကြီး66အငယ်1မှ4ထာဝရဘုရားမိန့်တော်မူသည်ကားကောင်းကင်ဘုံသည်ငါပလင်ဖြစ်၏မြေကြီးသည်ငါခြေတင်ရာခုံဖြစ်၏အဘယ်သို့သောဗိမာန်ကိုငါအဖို့တည်ဆောက်ကြမည်နည်းအဘယ်အရပ်သည်ငါကျင်းဝတ်ရာအရပ်ဖြစ်မည်နည်းဤရာလုံးစုံတို့သည်ငါကိုယ်တိုင်ဖန်ဆင်းသောကြောင့်ဖြစ်ကြ၏စိတ်နှိမ်ချခြင်းနှလုံးကြေကွဲခြင်းငါစကားကြောင့်တုန်လှုပ်ခြင်းရှိသောသူကိုသာငါကြည့်ရှုမည်တဖန်မိန်တော်မူသည်ကားနွားကိုတတ်သောသူသည်လူကိုတတ်သောသူနှင့်တူ၏တိုးတငယ်ကိုရစ်ပူဇော်သောသူသည်ခွေးလေပင်ကိုဖြတ်သောသူနှင့်တူ၏အလူဒါနကိုလှူဒန်းသောသူသည်ဝက်သွေးကိုလှူဒန်းသောသူနှင့်တူ၏လောဘံကိုမီးရှို့သောသူသည်ရုပ်တုကိုကောင်းချီးပေးသောသူနှင့်တူ၏အကယ်စင်စစ်ထိုသူတို့သည်မိမိအလိုရှိရာလမ်းကိုရွေးကြ၏မိမိဆိုးညစ်သောအမှုတို့၌မွေ့လျော်ကြ၏ငါသည်လည်းသူတို့ဖို့ဘေးဥပဒ်များကိုရွေးမည်သူတို့ကြောက်သောအမှုကိုရောက်စေမည်အကြောင်းမူကားငါခေါ်သောအခါအဘယ်သူမျှမထူးငါပြောသောအခါသူတို့သည်နားမထောင်ကြငါမျက်မှောက်၌မကောင်းသောအကျင့်ကိုကျင့်၍
ငါမနှစ်သက်သောအရာကိုရွေးယူကြ၏ငါမှ17ထာဝရဘုရား၏နှုတ်ကပတ်စကားတော်ကြောင့်တုန်လှုပ်သောသူတို့စကားတော်ကိုနားထောင်ကြလော့သင်တို့ကိုမုန်း၍ငါနာမကြောင့်နှင်ထုတ်သောညီကိုတို့ကငါတို့သည်သင်တို့၏ဝမ်းမြောက်ခြင်းကိုမြင်ရကြမည်အကြောင်းထာဝရဘုရားသည်ဘုန်းပွင့်တော်မူစေတည်းဟုပြောတတ်တော်လဲရှက်ကြောက်ကြလိမ့်မည်မြို့၌အုပ်အုပ်ကျက်ကျက်သောအတန်ဗိမာန်တော်ထဲကထွက်သောအတန်ရန်သူတို့အားအကျိုးပြစ်ကိုပေးတော်မူသောထာဝရဘုရား၏စကားသံပေတည်းဇိအုန်သူတို့သမီးသည်သားဖွားခြင်းဝေဒနာကိုမခံမီသားကိုဖွား၏ဝေဒနာခံခြင်းမရောက်မီသားယောက်ျားကိုမြင်၏ထိုသို့သောအမှုကိုအဘယ်သူသည်ကြားဘူးသနည်းထိုသို့သောအမှုတို့ကိုအဘယ်သူသည်မြင်ဘူးသနည်းတိုင်းနိုင်ငံကိုတနေ့ချင်းတွင်ဖွာတတ်သလောပြည်သူပြည်သားအပေါင်းတို့ကိုတပြိုင်နက်ဖွာတတ်သလောဇိအုန်သူတို့သမီးသည်သားဖွာခြင်းဝေဒနာကိုခံအံ့ဆဲဆဲတွင်သားများကိုဖွာမြင်ပါသည်တကားသားဖွာမည်အကြောင်းကိုငါသည်စီရင်ပြီးမှမဖွာစေဘဲနေရမည်လောဟုထာဝရဘုရားမေးတော်မူ၏ငါသည်ပရိသေရီပေးပြီးမှမဖွာနိုင်အောင်ချုပ်ထားရမည်လောဟုသင်၏ဘုရားသခင်မေးတော်မူ၏ယေရုရှလင်မြို့ကိုချစ်သောသူအပေါင်းတို့သူနှင့်အတူဝမ်းမြောက်ရွှင်လန်းကြလော့ယေရုရှလင်မြို့အတွက်စိတ်မသာညည်းတွားသောသူအပေါင်းတို့သူနှင့်အတူအလွန်ဝမ်းမြောက်ကြလော့တို့ပြုလျင်သူ၏ချမ်းသာခြင်းသားမြတ်ကိုစို့၍ဝကြလိမ့်မည်သူ၏စည်းစိမ်ကြွယ်ဝခြင်းအထဲကထုတ်ယူ၍မွေ့လျော်ကြလိမ့်မည်12ထာဝရဘုရားမိန့်တော်မူသည်ကားမြစ်ကဲ့သို့ချမ်းသာကို၎င်းစီးသောရေကဲ့သို့တပါးအမျိုးသားတို့၏စည်းစိမ်ကို၎င်းယေရုရှလင်မြို့သို့ငါရောက်စေမည်သင်တို့သည်သားမြတ်ကိုစို့၍ခါး၌ချီခြင်းဒူးပေါ်မှမြူခြင်းကိုခံစားရကြလိမ့်မည်အမိသည်သားငယ်ကိုနှစ်သိမ့်စေတကဲ့သို့သင်တို့ကိုငါနှစ်သိမ့်စေမည်ယေရုရှလင်မြို့၌ချမ်းသာရကြလိမ့်မည်ထိုသို့တွေ့မြင်သဖြင့်သင်တို့၏နှလုံးသည်ရွှင်မြူး၍အရိုးတို့သည်စိမ်းလန်းသောအပင်ကဲ့သို့သန်ကြလိမ့်မည်ထာဝရဘုရား၏လက်တော်သည်လည်းကျွန်တော်တို့အား၎င်းအမျက်တော်သည်ရန်သူတို့အား၎င်းထင်ရှားလိမ့်မည်ကြည့်ရှုလော့ထာဝရဘုရားသည်ပြင်းစွာသောအရှိန်အားဖြင့်အမျက်တော်ကို၎င်းမီးလျှံအားဖြင့်ဆုံးမတော်မူခြင်းကို၎င်းထင်ရှားစွာပြခြင်းဟာလေပွေကဲ့သို့သောယထာတော်တို့ကိုစီး၍မီးကဲ့သို့ကြွလာတော်မူလိမ့်မည်ထာဝရဘုရားသည်မီးနှင့်ဓာအားဖြင့်လူတော်ဝါအပေါင်းတို့ကိုအပြစ်ပေးတော်မူ၍ထာဝရဘုရားကွပ်မျက်တော်မူသောသူတို့သည်များကြလိမ့်မည်တဖန်မိန်တော်မူသည်ကားဝက်သားကြွက်သားယွန်ရှာပွေသောအရာကိုစားလျက်ဥယျင်တို့တွင်အလယ်၌ရှိသောသူတယောက်နောက်သို့လိုက်၍မိမိတို့ကိုတန်ရှင်းစင်ကြယ်စေသောသူတို့သည်တပြိုင်နက်ပျက်စီးခြင်းသို့ရောက်ကြလိမ့်မည်သူတို့၏အကျင့်တို့ကို၎င်းအကြံအစီတို့ကို၎င်းငါသိ၏18အချိန်တန်မှဘာသာစကားခြားနာသောလူအမျိုးမျိုးအပေါင်းတို့ကိုငါစည်းဝေးစေသဖြင့်သူတို့သည်လာ၍ငါ၏ဘုန်းကိုဖူးမြင်ကြလိမ့်မည်ထိုသူတို့တွင်အလံကိုငါထုမည်ဘေးလွတ်သောသူတို့ကိုတာရှုပြည်ဖုလပြည်လေးလက်နက်ကိုတုံးတတ်သောလုဒပြည်တုဗလပြည်ယာဝန်ပြည်မှဆ၍ငါ၏နာမကိုမကြားငါ၏ဘုန်းကိုမမြင်ဝေးစွာသောတကြွတနိုင်ငံအရပ်သို့စေလွတ်သဖြင့်တပါးအမျိုးသားတို့တွင်ငါ၏ဘုန်းကိုဟောပြောကြလိမ့်မည်ဣသရေလအမျိုးသားတို့သည်စင်ကြယ်သောဖလားစသည်တို့နှင့်ပူဇော်တကာကိုဗိမာန်တော်သို့ဆောင်ခဲ့တဲ့ကဲ့သို့ထိုသူတို့သည်တင်တို့၏ညီအစ်ကိုအပေါင်းကိုမြင်းယထာထမ်းစဉ်မြဲကလအုပ်ပေါ်မှတင်၍ထာဝရဘုရားအားပူဇော်ဖို့ရာခတ်သိမ်းသောအပြည်ပြည်တို့မှငါ၏တန်ရှင်းသောတောင်ယေရုရှလင်မြို့သို့ဆောင်ခဲ့ကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏သူ
ထိုသူအချို့တို့ကိုငါရွေးယူ၍ယေဘုဟိတ်အရာနှင့်လေဝိလူအရာ၌ခန့်ထားမည်ဟုထာဝရဘုရားမိန့်တော်မူ၏22ငါဖန်ဆင်းသောကောင်းကင်သစ်နှင့်မြေကြီးသစ်သည်ငါရှိ၌တည်သကဲ့သို့သင်တို့၏အမျိုးအနွယ်နှင့်သင်တို့၏နာမသည်လည်းတည်ရလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏လူတရဝါအပေါင်းတို့သည်ငါရှိမှကိုးကွယ်ခြင်းငှါလဇန်းနေ့နှင့်ဥပုသ်နေ့အစဉ်အတိုင်းလာကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏ထိုသူတို့သည်ငါကိုပြစ်မှားသောသူတို့၏အသေးကောင်များကိုထွက်၍ကြည့်ရှုကြလိမ့်မည်သူတို့၏ပိုးသည်မသေနိုင်ရာသူတို့၏မီးသည်လည်းမငြိမ်းနိုင်ရာလူတရဝါအပေါင်းတို့၌ယွန်ရှာဘွယ်ဖြစ်ရကြလိမ့်မည်ဟုမိန့်တော်မူ၏ပရောဖက်ဟေရှာယစီရင်ရေးထားသောအနာဂတ္တိကျမ်းပြီး၏